သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးဉာဏ်တော်မြတ်ဖြင့်ကိုရတိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စီတော်တို့ကိုတိုက်ကြွေးတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2558ခုနှစ်တိုင်တိုင်အတွန့်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးဇင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြတွင်တင်ဆုံးမပြီတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေတဖခင်ကျေးဇူးရှင်နှင့်မွေသမီးခင်ကျေးဇူးရှင်ကြီးတို့ဤဂုံကျေးဇူးဇေယသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်ဧကမဟာပန္ဒိတဘုဂုတ်ဆရာတော်ဘုရားကြီးဤသီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းကျေးဇူးဆတ်သောအဖြင့်၎င်းဘုရင်ဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ခေါ်ကြသွားမည်ဓမ္မဒေသနာယဓမ္မပူဇဏိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော်ဒီအလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပေါ့ဆသောတတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမသာသနာနဲ့ကြုံတွေ့ gain မှာတန်ត្រာဘိဒုက္ခတွေကလွတ်မြောက်အောင်ကြိုးစားကြပါလို့လေးစားစွာနဲ့တိုက်တွန်းပါတယ်နော်အလုံးဒီနေ့ဦးဇင်းတို့သူတော်ကောင်းတို့တွေဟာဘာဘာသာဝင်နေဖြစ်နေတယ်ဗုဒ္ဓဘာသာဝင်ဆိုတာဘယ်လိုအတိတ်ပဲမျိုးလဲမြတ်စွာဘုရားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးနေတဲ့ပုဂ္ဂိုလ်တွေလို့အတိတ်ပဲရဟုတ်ပြီနော်ပြည့်ပြည့်စုံစုံကြည်ကြည်ပြန့်ပြန့်ပြောရရင်ဗုဒ္ဓဘာသာဝင်ဆိုတာဗုဒ္ဓတစ္ဆာ၄ပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်တော်မူသောဗုဒ္ဓရှင်တော်ဖရာဤအဆုံးအမဖြစ်သောသီလသမာဓိပညာသာသနာ၃ရပ်သိက္ခာ၃ရပ်ကိုယုံကြည်သက်ဝင်ပြီးတော့လိုင်းနာကျင့်သုံးနေတဲ့ပုဂ္ဂိုလ်တွေကိုဗုဒ္ဓဘာသာလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့အဆုံးအမသာသနာဘယ်နှရလဲ၃ရပ်ပါလေလေအဲ့လိုပေါ်ပေါ်လေးမပြောနဲ့နော်မိမိတို့တန်ဖိုးထားတဲ့အရာကိုတကယ်ကိုရောစိတ်ပါနစ်နစ်ကာကာတန်ဖိုးထားတတ်မှာမိမိတို့အလေးနဲ့အလေးကရုပြုရမယ်ယရနာ၃ပါးကိုယုံကြည်သက်ဝင်သူတွေကိုယ်တိုင်ကနစ်နစ်ကာကာအလေးမထားဘူးဆိုရင်တပါသောပုဂ္ဂိုလ်တွေကတန်ဖိုးထားပါ့မလားဥစဉ်ဥပမာလေးတစ်ခုပြောပြဥစဉ်တို့ဒေသန္တရဘုသူတ္တလေ့လာရေးပေါ့ဥ
ตัวเราโอ้เปลี่ยนติดอิตาลีโดยอดเด็ดขาดตัวนั้นไงเนี่ยมาลีลาเซียเพื่อทุกทุกเพื่อนพิจารณาดีกะโอ้เชื่อในบางแต่ทางโยคนยาโยกะสาวลูกทากันเลยเนี่ยมาเรื่องนั้นตัวจีนเพราะการเคลื่อนก็สาบิตที่ทางทากันเลยพยายามจีดีคริสเตียนพยายามจีดีไอ้ที่พยายามจีดีก็คุ้มใช่มาพิจารณาอิตาลีเนี่ยไล่ไล่พิจารณาแต่ไม่ไอ้ที่คริสเตียนบอก คริสเตียนบาดาเวนีฮะตัวพญาเจ้าเนี่ยฮะตัวพญาเนี่ยตั้งเส้นเอาวิญญาณเอาเก่งวัวยันนี่ยะเดี๋ยวเราตั้งมาถ้ารอตัวเราดูเอ้ยพญาเจ้าเนี่ยมาพญาวัดเด็ดเด็ดขับพิเศษเจ้าเนี่ยยอดเด็ดขับพิเศษสักการล้วงอ่ะเปียวเข้าไปเนาะเอริเอลิทาเลียยักษ์มิวเซียมเช่นนี้พญาเจ้าพิเศษต้องมาพิวรอมิวเซียมสุราพิจัดได้ ยังไรเท่ามากบาลเล็กขี้ตัวสุดากบาลอายยักษ์ลุงโยบ้องส่งบาดาบ้องส่งกงเวนลีลาเรนเนียจะเป็นไหมคริสเตียนบาดาเวนดีฮาร์ดิจาวด์ดอเรย์ยาวยิ่งสกามาพิโอบูลูอาลุงอ่ะลีเนตทาร์บิโดตัมบูทาร์เรนเนียพิชิญยาวกบาลเล็กขี้ตามยังกันเลยปีนี้ชิมยาเส้นดันสีเดบุกุมากบาลเล็กไหนนะกูเนี่ยเอ้อเส้นยี่เนบุกุรีปีบี อาลุงอ่ะแต่บูทาจาเลยเทเรียวดานเนี่ยสกามาเบียวหรอกเลี้ยงเสียชีดาวุติดสิบเป็นเลี้ยงเลยทีนี้อาดับบงเมียยาวุสุลงว่ากำลังเราไม่เชื่อสิการชีดาโคยยาบมาเป็นสิเข้าไปเนาะโคลงยามาจีน่าดาร์ดูบมาบียาบมาลุงโยเวมาลุงเนี่ยส่วนเลวเดมาอยู่ยาวุสุอยู่เลยมาที่เนี่ยสุที่เดอาจจะเอาด้านยาเลยลุงโยบ่เนี่ยเข้าไปเนาะเอ้อ ปัญญาชนีปีบีปัญญาสี่ปีบีตัวไล่หน้าเจ็ดต้องจาระในจีโร่ตัวรบบาดาเราตัวรบกูเรียนตามบูทาร์อ่ะมียากันเลยไว้บีตามบูมันทายเอาละเอ้ยนับถ้าอุปมาดูคุณที่เรื่องงานในงานมาบูรณาบาดาโกโก้จาระพวกกูเรียนมียาร์บูรณาบาดาเวนีฮะตัวมียาเตตัลลีมีชีวูที่เราบูรณาบาดาเวนอาลุงอ่ะประตูเต็มมาไม่ตั้ง รู้แต่เลมตาบุตรเลยสันแต่เลมตาบุบาดเต็มมาตาบุสุรติดอ่ะบูรณาบาดาเวอเมียสุนีเรตไทม์บีพิจดอกคริสเตียนมุสลิมบาดาเวนีชีเดไทม์เมตุรุลงวะอะไรมาตายเยวอะไรมาตายเด็ดไทม์บีมูลุซาดาวไซน์ดูรอมยามยามตัวเองตัดตัดลอไซน์เนียร์เชื่อมรึเอ้อโกโก้ไรโกบาดาเดียกุมาโกตัมบุมาทายเองแต่บาดาปุกุริกาตัมบุทามละ ทีนี้อามันเกะบูรณาบาดาโก้เพี้ยนนี่ละบดูเรื่องไม่เหี้ยเขาเรียกอามีกันนี่เว้ยเชื่อมั้ยเอ้อตาดนาลูกไปยินดูกะตาดนาปัญญาสีทะเลลูกไม่เหี้ยอัตโตมียาทาวิพยาตีลาตาดนาตมารีตาดนาปัญญาตาดนาสุบีตาดนาปัญญาสีบาตีลาตมารีปัญญาบาพยาลูกปอบบอดดัน พี่พี่ยอพิสักข้าพิสลักข้ามาพี่บ้านเองโกโก้แรงโกก็อนุญาตตามโอทาวุลูอามลูอาเอร่าอามิโอบาดาตาดนาสาวสาวยี่บ้าเวตาหน้าไก่มีสาวสาวลูตาดนาสาวสาวลูไม่ยาวเว้ยโอ้บ่าวละตาไก่มีดูไก่ทารุตาดนาสาวลูยามละตาดนาพิเศษสุดละเขมรุนนั่งลงตาเรก้ายูจิมุมาชีดาวุเบียวละ พยาบีเพดาบีตาวยงเมงีนาวยงจีนี่ละเอร่าตาดนาบิวละตาดนาบิวละตาเวเชื่อนะพยาบีเพดาบีบัวเอาบัวเมงเอาการะทอมยาลงนี่ละตาดนาบิวนี่ละตาดนาเพี้ยนนี่ละเอ็ดมาดอลูมิโอดมาดอบาดากาลาเพี้ยลงมาเพี้ยผู้ก็ช่วยเนี่ยไล่ซาลูเพี้ยนี่ละโกนี่บีเชื่อนะตาเพี้ย ตาธนาวุสาวเชียวผู้หายยงจีดูเรียมาตาวันชิมชีคุณเนี่ยคู่เราอยู่มาเลยทีนี้โมเรลีเดียนาลาจาเรดีเดการ์มาเลยตาธนาวุโรชิมมาบ้าตาธนาวุเลตัมบูทาลาบาร์เลยเขาเกล้าตีจาเรนอ่ะเอ้อมีอะไรโน้ตัมบูทามาเรลูเทียเรฮอริดาวซิน ยาอุ่นเนี่ยก็ฮอลิดาวเซนอยู่อดีตนั่นทวายก็ลูรีเดมาทูจ้าจงปกุริพิเศษเขมยารุ
Hobi no? Tiap boleh umur sok mana zoe lom la buri ane laja bisul. Di tema ro sampiari bo, sampiari bo. Eri cuja re bogo dega ma, ngayu bade lom di bare soye, inga luria. Kai, tu bawa bawa lah. Madro miao bilu, hobi ni lah. Nino koma ni amaja ye, bedu ma jaro ma hobi daman ha. Eh, aduh, mata ada apa ni ya sih le? Yo, balik le. Ila ada na? Eh, itu ada na bermakai am. Eh, tu lo kau tu yang nalu nama, kiam. Eh, ada na bermati itu le so, yongci duro ye. Nalung dah mati, jam yo. Tangan, kebiasaan zaman lala bapa biolai. Yang jitu ya nalung dah sura, yang jimu si dulu ya sekteman nenek kaga. Mian mian no no, terlebih zaman tambo tama, tada na tima. Hobi la? Enak biasa ya, di la semua bapa yang dala. Tapi yang ini yang dalam cincian bu luar meluar. Hobi, tamari tada na bawa wah yang dalam. Tamari surah aku kemarin lu buat ada dah ha, si jila toro le lah. Eri toro le go, toro le leau piao lu sama u. Bawa data dalu tidak ada cingan esabi desa di dayau. Mimi zila, mimi tamari, mimi biniago abya si makan nama dah tamari. Kau bilang, ya si jeep si dua lalu lekuk temari, apa yang kamu? Tiada tu jeep si dua lalu lek, apa yang kamu? Oh, cowok ye mupsi lalu lek, apa yang kamu? Jadi apa ni ama, boleh apa dah nengah? Aku asal ingat apa yang kau biasa bi. Siapa? Bayi bayi aku kau ni, eri kau ni kau. Eh? Panai nengah tu? Bapa dah kau berada. Enam orang sih dia makai mau, sih orang malu malu dah malu, tu kau tu sih orang sama rancen ni, siapa lah? Kalau sih orang sura di sih yang ada awak, di sih yang anda lomjong bu, yang kencing bu, tanya awak biar bu, di sih yang ni yang sih orang dah awak, kurang, sih orang di sih yang belu wayam le, liam le, saam le. Siapa? Enak pada apa? Tada na apa? Tada na apa? Betul leh so, saya engkau ni mana? Kau bula? Tapi apa bula? Saya engkau sura, eri saya engkau tawon juga le, pukul lu kore. Kujaro di dalam tu bila ni naga ni niyo zong ni nye, niyo zong anai je, tila masih, tamari masih, pinya masih. Tila tamari binya masih, eri tada na apa file? Ya bi, tapi eri bogo ma tada na ti deh lu biol lu. Kain ta, era uzinu ini biol lu deh cegu, ti di yau yau piao, jiao. Biasa biasa sih guru mian jika loka ma bogo limu si deh lu biol ke, bogo mana biol? Mana no? Bogo benamio, limio limio, eh, pertama ada mioga, kuda kini sing makin no bogo, yo. Kau bina, judi ada mioga, kuda makin mule, sing kene bogo, yo. Era benda ni bem yulu. Nama tunggu gua lo, kule makin, sile makin ne pugu. Nama tunggu apa? Pugu benda ni si tuai. Hobi, nama li, daro alung tibi. Kule kin, sile kin ne pugu. Hobi no? Pogo benda ni yo. Tiga. Desa mana yang awal ni belum ada no? Tiga.
Ko da kin yue. Okay, ni. Ni ka ko ma kin do le. Number 2. Le. Kero along pinya si di ba be. Tin ni thong le pogo le yang ma be pogo akang song le. Ba lo kaung na. Ba kin na. Yan ma lo ne. Tila tamari pinya kin ne lu so ba lo. Yes or no? Yeah, yes ni lu ma ya wu. No? Oh, Bobby, Nama Akongzuma, go lekin, say lekin at Pogo. Yaso, I'm here, Bior is a gas or a da, Pogo, Dana, no, Mopchina. At all. That ain't go to the nigga, Stoka Niba, ain't go to Bali or Jima Lade, Pogo, Lim Yugo, who's in a Bior. Bioro Muyin Chanye, a day bego, Ian Biome. Now, ma, dig up Yan Puenabo. Dig up Puenna, so that I got a cook kit. Diluted and lightly on you to our Pian Bidoma. The Yago Pisaka, a chin in a gangi on Pian Horda, Pian Piora. Kiss a separate diluve, a takada puene, sura, takada, sura, ho kicker, the old kicker, Pogo Jiriga, Payala Teka, Payam Yoga, Zagari, good, throw kicker, Lurin Naleo, Pian Bido, a jay chep, Yan Horda. Eddie and Edibet, Yamanangayola, Tika K. Tigare chebi biore. Chebi biore is a lunale on Biambiora. I'm a jogo total and bring a digama puene. Lobuan. Digama puene so Nilurin Nale Malalo, Milachin, and Mamaya Lubianaga. That dimishido. Tatalo Mabido, did I time me Bianara? No? Mandaya, but the other pier and Nijinka Mandia than it. Kamiano the Nalo Jog Yinkana. Jena. Amanda Yabe, Joe Kamiaru, the Yamahoa, Masulu, Eddie, Matayalo de Ludu, Tainjila. Edo, Mata, a new diga, Piama Puin Bene, Dorogonu, Nale Usura, Mapine. Edo, Jayan Danga, Damu, Kut, Hoame, Dagaramari, Nale of Yoma, Damu, Kut Jayan Dang Yome. Yaso Aviashi, Goromia, Jibyojin at the Boga, Goda, Kinu, Say Makine, Pogo, Suraga. Naya chitari de mare. Nava ayokamagonga, kissate, door down ayaku, miko bido, door down nema, the rentone de, nata yahand or shide. How we know? Elibogoria, door down nema, nere, to Nava yongamagone, the road to Tiza mu, shihu anedore. Kaya, we got up shide. Duro sing ale manausha naimu, adangale, manausha naimu, anangale. Ayala, a tree to it. D. I only can say it all. 80 years would have made my and now shall I gain it. No? Ninguichi Osa, the Nasu, as Ada Duba, Razada, and now shall I gain it. Tito, Kaya, we got pinned it, Dorema Nina. Time, eh, Dorema, they been ye on my demolition quit time, you know. Mubo, I come going. Man, be the all these chains so you know, Bema Babu, the Benchy Navy, Benchy so you know, Bepea Boy Saroma, Anana Boy Saroma, Manuha Boy Saroma, Hola. Elo, I owe you, need a Boko Jaro, go the Kine. That's Yang Yang a lot of David. Hobula, go on, I don't guess it, and they adore it down there, young, they be mad. Kula Kamaru, Jesus Bansur, deadly, usually join down Zin, you are my leader. ตามမျိုးစိတ်ပေါက်နေတာမျိုးလိုတိုက်ကြီးဆောက်ခြင်းတယ်မျိုးလိုကားကြီးဝယ်ခြင်းတယ်မျိုးလိုတီဗီတွေကက်ဆက်တွေအောက်ဆက်တွေစလောင်းတွေအကြီးတွေအသေးတွေစကိုင်းတဲ့ဒေတာတာတွေဟမ်ဘုံမြန်မာနိုင်ငံလောက်ရှုပ်တာလဲမြန်မာနိုင်ငံမရှိတာဟုတ်ဗျရှစ်ဘေးဝယ်အောင်နှစ်ဘေးဝယ်အောင်သုံးဘေးဝယ်အောင်အတိုင်းထောင်အောင်ဟာရှုပ်ရှက်ကိုခတ်လို့နေမျိုးစုံအနိုင်ကျင့်ခံနေရတဲ့အတိုင်းပြည်ကိ
Eh, do re ni bima kamera ijan dala. Eh, amang aku mana jauh ye peluli ni, aku
Sim ji ni ya mai kaisa ku. Ho ka la. Nen guru sa si chin ya da ne. A si dai ji sao chin ya da ne. Ngale lou ma ma jao hu la ma ti bu. Ko a ko thaywa den ne ni ba ngale ma jao sa ma lou lou chin so lou lou ba pyatana ma shi bu. Shin la. Shin la. Eh da tabo nao nao ma na le yang sat byo me. Da tabo lao a mi byo da. Ho bi no. Ela nama de bogo a ko da kin ywe. เอ้กูอ่ะงาบ่งาบ่อายุกามกุญนี่ก็ลุ่มหยอดนี่နိုင်ไปแม้စိတ်ก็ลุ่มหยอดดล่ะไม่ลุ่มหยอดได้ปู่กูยะฮั่นเดี๋ยวปู่กูမျိုးเลยရှိတယ်တဲ့နမနှစ်ကကိုမကင်းတော်လဲပဲအဲ့ဒါဘယ်လိုပုဂ္ဂိုလ်မျိုးဆိုတော့မျိုးရွာနားမှာပဲသတင်းသုံးနေရတယ်ဒီဆရာတော်တွေတန်ဃာတော်တွေကเจ้าမှာမျိုးเจ้าရွာเจ้าမှာသတင်းသုံးနေပြီမဲ့ မျိုးတဲ့ရွာတွေကလူတွေရဲ့ကာမဂုဏ်တွေပေါ်မှာတတ်မဲ့ခြင်းကန့်ညှင်းမရှိဘူးလွတ်မြောက်အောင်နေနိုင်တယ်မှန်ပါဗျာဟုတ်ပြီနော်မှန်ပါဗျာစိတ်ကလည်းဒီငါးပါးအယုံကာမဂုဏ်တွေပေါ်မှာလောဘဖြစ်ခြင်းလဲမရှိဘူးမခြေမနှက်ဒေါသဖြစ်ခြင်းလဲမရှိပါဘူးငါမှာဟိုဟာမရှိလေခြင်းဒါမရှိလေခြင်းဟိုဟာမပြည့်စုံခြင်းဒါမပြည့်စုံခြင်းလို့သူ့မှာမရှိဘူးဒီတော့ဒီပုဂ္ဂိုလ်ဟာမြို့ထဲ
Manau TV ni lojin, salon ni lojin, lah dah lah. Manau miobon ni bime, miobon ni pi ni bime. Siapa kene de? Topon ni jaro, tadi rai pe, wujin ada ne. Poni de mabioye lu, mana daya elu bioa? Mama iba jauh sih, kau tu budu tenu. Poni de me. Poni de jauh sih kau ni. เช่นน่ะไม่เช่นเลยจบเบี้ยวเปล่าไหมเจ้ามาแล้วน้าท้องที่มาเบี้ยวลงมาเช่นเลยตัวบ้าละจบรถด้วยเนี่ยอะไรจีจงอะไรได้ไหมเช่นเนาะเออตัวมันเดี๋ยวพี่รอตัวพงศ์ยี่พี่เดี๋ยวพี่ไหมฮะตัวจันทร์ในกาลูจีมีอะไรลูกจ้าองค์ตระการมาดิเออท่านยังได้ยาวเลยเว็บไปเลยอะตัวบ้าละแล้วเดี๋ยวลีบงเดี๋ยวลีบงส่วนเจ้าพงศ์ลูกเว็บมาหูเลยตัวมีอะไรเห็นบ้างมาลูจีน่าเลย จุดอยู่อาพงศ์ยี่เบี้ยวละบ้าเช่นนั้นเอ๊ะเบลียองเบสิงองเลยมาพี่ลูกเบี้ยวแม่มาจันทร์ได้พงศ์ยี่เบี้ยวแล้วเนี่ยพงศ์ไปเลยอะไรเบี้ยวตัวบ้าเดล่ะเอ้อนั่นมาดีกะกูรอกินเนี่ยนี่กะกูมาเกี่ยมไหมเสกินเนี่ยมีอุบัติเหตุบิดออกมาปลายจ้าอเมียจูรีตาตาลาบิวกูลงงานเดี๋ยวลูกบิดออกมามาแม่โม่เลยเสียรอรีบิวออกมา อเมียยี่สิเดือดูตัวนี้ตัวบ้านละเอ้ยดอกจะพยายามเบี้ยวเลยปกูคนไม่รู้สิตัวไหนนั่นมาตรงอะไรดอกกูเลยเฮ้ยไอ้ปกูอะไรทูบีเซียนเบียนนี่จะไม่รู้หรอกเข้าไปเนาะตอนนี้เนี่ยมีอันนี้เนี่ยพงศ์ยี่พี่พี่ลูกพี่พี่โชคเดือดหรือว่าโชคก็โชคได้ เข้าไปเลยเอ้าเสียเชียงอาเดียวเว็บยังจอมนำเอ้ามาเชียงเอาได้ไหมท่าไรไปดูพวกกูดิสุราตีได้ไหมล่ะเอ้โหโหอันนี้ทราบพี่โหเท่ดีเอ้าได้ไหมกูเลยมาเชียงมูเชียงนั่นแหละเจ้าเสียงเขาหนึ่งยังบาดดีละบาดเลยไม่ได้ไหนมุกวานจีเซียงเนี่ยเอ้านั่นมาลี กูเลยเอ้าตัวมันนี่เลยยังไม่พิบิมอยู่มันนี่เลยยังไม่พิบิเด้ไอ้เจ้าตามยาดีเด้ดีงามอายุกามกุมว่าจำไม่ชินไม่ใช่ย้อนทวีเสด็จอยู่จริงไม่ใช่ไอ้เราโกเลงกินเนี่ยสุดอายุเนี่ยเกินเสด็จเนี่ยมาดูอาดูนี่เลยเข้าไปเลยจะกูเรื่องสงการทวีเสด็จทวีเสด็จทวีสุนทรภิญญ์ตัวอาดู จะอู้เรื่องนั้นเดี๋ยวนั่งลงตัวบีจินจะอาชอบวินนี่ดีแล้วตัวงาบัวงาบ้าอายุกับบุกมัวดีอย่างนั้นหรือจำไม่เช่นใช่ไหมใช่ตัวตัวตีลาธรรมนี้เป็นยังไงมาเปลี่ยนสมุนละเปลี่ยนสมุนละรอบบ้านโดนตาโมหะตนามานะได้ที่สุดเลยกิเลสตาเรตุมาโยเสชินใช่ไหมในเสชินลุ่มยาวนี่เลยกูเลิกกินเลย
Pogu Banabu. Hey, Lim Yuma, Uzeno. Yaku Piesaka, Dorono Uzeno, Chini Pianchi. Kudorono Baba da Wenele. Get Buddha Bada Wim Mayim, Pago Damutayam. Buddha Bada Wendu. Amyem Mapiat, Nalon Duya Maga, Bali. ไอ้เออน่ะป้ายชื่อโกกวยเสียเยอาทาเสียโกกวยเสียบาดิเลยเสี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 ย
ရွှေစည်းကုံမှာអော်ခဲ့ပြီလေပြန်ပြောဘုရားဒါကြောင့်ဗုဒ္ဓဘာသာဝင်တို့မပြတ်နှလုံးသွင်းအောင်မိတ်နေရမှာကကိုယ့်ရဲ့သီလကိုယ့်ရဲ့တမာတိကိုယ့်ရဲ့သီလပါဘုရားကျေနပ်သလားကျေနပ်ပါဘုရားတရားသံဃာရဲ့ဂုံကျေးဇူးကိုအာယုံပြုတ်ပြီးတော့ဘုရားတရားသံဃာကျေးဇူးဂုံတွေနဲ့ကိုတန်တန်မှာဘုရားကျေးဇူးကိုဆက်ဖို့အတွက်ဘုရားဆုံးမတဲ့သီလနဲ့ပြည့်စုံအောင်ဒီချာနားထောင်နော်ဗုဒ္ဓဘာသာဝင်တွေတခင်အာယုံပြုနေရမှာကငါတို့ဒီဗုဒ္ဓဘာသာဖြစ်ချင်းကြောင့်ငါတို့ရဲ့ကျေးဇူးရှင်ဟာဘုရားယရနာတရားယရနာသံဃာယရနာအဲ့ဒီယရမင်းယရနာမြတ်သုံးပါးကျေးဇူးကိုပြန်လဲပေးဆန့်နိုင်ဖို့ထားဝစဉ်အာယုံပြုနေရအာယုံပြုနေတော့နေတိုင်းမနဲ့လင်းမိုးလင်းကနေမိုးချုပ်အိယာဝင်တဲ့အထိအိယာထကအိယာဝင်မပြတ်နှလုံးသွင်းနေရမှာကအဲ့ဒီဘုရားတရားသံဃာရဲ့ဂုံကျေးဇူးကိုကျေးဇူးဆက်နိုင်ဖို့သီလတမာတိပညာကိုယ်သီလကိုတဆင့်နဲ့တဆင့်မြင့်လာအောင်ကိုယ်တမာတိကိုတဆင့်နဲ့တဆင့်ရင့်ကျက်လာအောင်ကိုယ်ပညာကိုတဆင့်နဲ့တဆင့်စင်ကြယ်လာအောင်အာထုတ်ခြင်းဖြင့်ကျေးဇူးဆက်နေရမှာပါဘုရားဒါကြောင့်မပြတ်နှလုံးသွင်းနေရမှာကိုယ့်ရဲ့သီလကျေနပ်သလားအဲ့တော့ယာရုကုံသိင်းတဲ့သီလသမာဓိပညာဘယ်ဟာတန်ဖိုးထားမညီဘူးခင်ဗျားတို့ဩတာညီညီညာညာလိုချင်တာနောက်ဆုံးတရားခွေလေးထဲမှာဟိုကင်မရာတွေ၃လုံးတော့ရိုက်ထားတာနော်အဲ့ဒီ၃လုံးကနေပြန့်သွားမှာကတကဘာလုံးဟုတ်ပြီနော်တကဘာလုံးဝင်သွားမှာအတောင်စင်းမညီမညာမလုပ်နဲ့ဟုတ်ပါဘူးဟုတ်ပါလားဟဲ့တကယ်ခင်ဗျားတို့အမြဲတမ်းမပြတ်အမြဲမပြတ်တန်ဖိုးထားနေရမှာကယာဒူလာသီလသမာဓိပညာလားသီလသမာဓိပညာပါဘုရားဥစ္စာဒနာနဲ့သီလသမာဓိပညာဘယ်ဟာတန်ဖိုးထားသီလသမာဓိပညာပါဘုရားသိကြပြီလားသီလသမာဓိပညာဂုံတရတေနဲ့သီလသမာဓိပညာဘယ်ဟာကိုတန်ဖိုးထားနိုင်ရမလဲနောက်ဆုံးပြောတော့ကိုယ်အသက်နဲ့သီလသမာဓိပညာနဲ့ဘယ်ဟာတန်ဖိုးထားမလဲသီလသမာဓိပညာအတွက်အသက်စွန့်နိုင်တဲ့ပုံကိုယ်ကြီးခြေနဲ့သလားသီလအတွက်အသက်စွန့်ရရင်ခင်ဗျားတို့မြတ်သလားရှုံးသလားယုံသလားအဲ့တော့ဘယ်သူတရားပြက်ပြက်ကိုမပြည့်ဖဲနဲ့ဒီသီလသမာဓိပညာတရားကိုဆောင်းနိုင်အောင်ကြိုးစားဖို့လိုအပ်မလိုအပ်အဲ့တော့တကယ်အားထုတ်နေရမှာကနေ့စဉ်မိုးလင်းမိုးချုပ်ဘာအားထုတ်အောင်အဲ့ဒီသီလသမာဓိပညာပါလေကိုရဲ့ကိုရဲ့ကိုရဲ့ကျင်းရတော့ကောင်းပြီအဲ့ဒီတော့ဦးဇင်းတို့ဝတ္ထုလေးတစ်ခုပြောကြအောင်စို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရှိစဉ်ကာလကယဟန်အိုကြီး၅ပါးအကြောင်းပြောနော်ဘယ်သူလဲယဟန်အိုကြီး၅ပါး၅ပါးဆိုတော့၅ခွက်ချနေနေရာမလောက်ဘူးကိုစားတစ်ခွက်ပဲချလိုက်ယဟန်အိုကြီး၅ပါးဆိုတာဒီပုဂ္ဂိုလ်ကသာဝတ္ထိပြူပြီကတထေးကြီး၅ရောက်တယ်ပစ္စည်းဥစ္စာဒနာဘောကျွယ်ဝ
ဒါပေမဲ့အသက်အရွယ်ကြီးရင်လာတဲ့ခါကျတော့ဘုရားရှင်ကိုရောမြတ်ကြီးကြောင်းတော်ကိုအဲ့ဒီချိန်ကတော့သာဝတိယဒါမော်ဒယ်လိုက်စ်တစ်ခုဖြစ်နေတာပေါ့ခစ်ပေါ်ပေါ်ပူလာဖြစ်နေတဲ့လုပ်ငန်းတစ်ခုကညနေစောင်းရောက်ရင်မြတ်စွာဘုရားကြောင်းတော်သွားပြီးတရားနာကြအဲ့တော့အဲ့ဒါလို့တရားနာသွားကြတဲ့ခါကျတော့တထေကြီးတွေလက်ပါတာပေါ့ ပါတော့တရားနာရင်းနဲ့ဒီတထေကြီးငါးယောက်တငယ်ချင်းငါးယောက်တို့ကသိစ်ချစ်တာတယောက်နဲ့တယောက်အဲ့တော့ငငယ်ရွယ်ရွယ်တုန်းကပျော်ပန်းခဲ့ကြတုန်းကကာမဂုဏ်အာယုန်နဲ့ပျော်ပန်းနေတုန်းကလည်းဒီငါးယောက်အတူတူပဲဟုတ်ပြီနော်အခုတရားနာသွားကြတော့လေဒီတော့တယောက်နဲ့တယောက်စာရင်းနောက်ရင်းပြောင်းရင်းနဲ့ငါတို့တွေအသက်ကလည်းကြီးလာပြီကာမဂုဏ်အာယုန်နေနဲ့တို့နဲ့လည်းမလိုက်ဖက်တော့အဲ့တော့ဒီအတူတူတော့တို
ตั้งแต่ยังไงเอาไปใส่ดูโกดูแต่พอดูเนี่ยสานาบิวบิดอเองอะไม่ยาริวอะคงโลตัวสีใจนี่ส่วนโลบิดอเกิดเองอะไม่ไรจ้ะเองอะโมดอย่างหาโอยงาบ้าบ่ไอ้ยงาบ้าก็ตั้งแต่ยังไงเอาไปพิจารณาสุดอย่างหาพิจารณาได้ใจเอาไหมเที่ยวเนี่ยเดียวเคยบิดอนี่นั่นยังไอ้เราส่งกันทัวร์เลย ดูรูทวัดสงสารเราเลยนี่เราเลยอะไรงาบ้าอัดจูนี่เอาไปไรเนี่ยนี่เราอยู่นี่จังเลยไว้เลยเดี๋ยวไรเดี๋ยวก็อยู่นี่อุดเดี๋ยวก็มีทุกงาบ้าไทยสกับโยเนี่ยเช่นเดียวเนาะเอ้ยมันได้เล่นเนาะงาบ้าท่าสงการถอยสงการถอยเราเลยตัวรู้ว่าตะที่กันลาลาปีดอ จุดก้าวเบี้ยวบ้าไปจ้าเลยปกุฎีพี่เด็กเลี้ยวส่งเขาเห็นเขาอย่าเรนี่อาไปส่งกันด้วยเสียไม่เบี้ยวละจีรับบ่ส่งเลยก้าวไม่เห็นเลยก้าวจ้าเรามาหูเดียวดูรัวไอ้ยาละเรื่องส่งนี่กูตัวงายเอาเทก้าแต่อู้ยไม่มาพี่เด็ก มาดูระปาสิกาสุดะเด็กมาจีเดียวชีไปดูเด็กมาดูระปาสิกาเด็กมาจีไอเด็กมาจีเห็นเช่ก้องเนี่ยเห็นสักก้องตัวงาบ้าตัวเจ้าซูมยาเลยลูกบัวร้องอะไรตัวก้าวไปซีมาไปอะไรตัวเต้าเบสซาเบจิบามาตัวไปมีลูกเบย์บ่เนาะเดี๋ยวลูกเชื่อมาบ่ซาเร่ของบ่าวเสกุยมีเบี้ยจีนะเอาไปไหน เออตุ้มเองล่ะสาเร่มาบาราเดชเอาเบียวเรียบเช่นนี้มาสุดแล้วก็เช่นนี้เนี่ยเชียนบีจีด่ะตุ้มงายเอาด้วยเจ้าตัวเราไม่อะไรเดี๋ยวสุดอนนท์ตัวเราขันเนี่ยเด็กมาจีบอกยาเอเดี๋ยวมาเห็นเจ้าก้าวสีมังก้าวเนาะที่สงครามทั่วเด็กข้าจะเราเลยดียังหันยิงอาบ้ากันเอ็ดี้เด็กมาจีเอ็มมาไปตัวบีดอสงสารที่เราตุ้มว่าตุ้มนิบุไทยบุญจีเอ ยังหันว่าเนี่ยลูกเขาเผยกว่าเลยนี่ราจีโน่ทั้งเป็นตัวกูเก่งนั่นแหละสิ่งก็ป้าเก่งน้องงั้นว่าอย่างการบอกนี่ตัวพี่ชายนี่แหละตัวลูกบ้านโดนตาโมหะว่าตัวเก่งเอาลูกนี่แหละลูกก็นี่ด้วย ยังหันว่ากูเปล่าเลยไอ้เราเสด็จวันเจ้ามาตัวนี้เราเจ้าเนี่ยการเนี่ยนี่เลยสุรกูเก่งเนี่ยลูกเปล่าลูกยากจริงยากไหมเข้าไปเนาะแต่แม่กูเก่งเนี่ยลูกสวยอ๋อเลยที่เอาเทนี่ละงาว่าส่งนี่ละเอ้ยเนี่ยเลยเอาดูทายสกับเปล่าเลยเต็มเพียงเปล่าเลยเงยจูเงยนาฬิกาพอเลยนั่นเนี่ยเชิงกูนี่ละที่ยิ่งมาเต้าด่าไปพัดเดินหน้าบ่อยจริงนะเนาะ ทำไมตัวว่ายังหัวใจเลยสุดาไปดูตาเราดิพยานตาเราดิส่วนยังไปดูสกันนาท้อคุณเล่าเบี้ยวไปเลยเท่ามาตัวพยานสกันนาท้อหน้าเป็นลูกบ้านเป็นลูกมันเบาเข้าไปเนาะกายวิวิกาเลยมาพิบูสิดาวิวิกาเลยมาพิบูที่นั่นตาดนาบ่าวเนี่ยเวลาเรื่องสุดากูกะ พยายามตาดนาเรื่องเวมีส่วนยังเด็กแต่ละบ้าบิสิตาตาพิเศษยังพยายามตาดอพิเศษขันยูระบ้าด้วยตาดอพิเศษขันยูระเลยแกคุณนี่รู้บ้าบ้าอะไรเลย
ဘာအတွက်နဲ့ဗုဒ္ဓဘာသာလုံးနေကြလဲအဲ့ကိုကိုကိုမေးဘူးလားခင်ဗျားတို့ဟမ်အတူများမေးလိုက်ဘယ်လိုလုပ်ကြဖယားရိနာမွေးလို့ဗုဒ္ဓဘာသာဖြစ်တာထင်ပါရဲ့ဟမ်ဖယားတို့ဘကညာဦးကဖယားတော်တော်ပေါ်တာဟုတ်ရဟုတ်လားအားတိုင်းရှာတယ်ထားတော့မုတ်ဆုံးမတော်တယ်ထားဆိုအားလို့တယ်တာပေါ့ကွာဟမ်သဘောပါတယ်နော် ဘာမှသိတာမဟုတ်ဘူးသူတို့တကယ်တိခဲ့ရင်ဒါတွေမလုပ်ဘူးတိလသမารိပညာမှတ်တိုင်နေစိုက်ထူသွားမှာရှင်းလားဘဂံသမိုင်းကုန်းပေါင်းခေတ်ကြိုက်တဲ့ခေတ်ကြည့်တိလသမารိပညာစံတရားတဲ့ခေတ်ပဲခေတ်လေပြောတခေတ်မှမရှိဘူးကောမပြီမှာဟောပါလားဟောသီဟိုမှာနှင့်900သာသနာထွန်900တဲ့အချိန်မှာကောက်ဆိုင်သမဂါစအဘိဓမ္မာအကုန်ရလို့ဟမ် အကျော်သေးကစဝိပဿနာကမ္မထအကုန်နားလေဒီလိုသမိုင်းနေထူနိုင်ခဲ့တယ်မြန်မာနိုင်ငံပဲမလဲထူနိုင်အောင်ဒီနေ့လိုက်ဟောနေတဲ့ပုဂ္ဂိုလ်တွေကြတော့သဘောပါလားသိအောင်ရှင်းလားဒီမှတ်တိုင်မထူနိုင်သေးပဲနဲ့ဗုဒ္ဓဘာသာနိုင်ငံလို့ပြောလို့မရသေးဘူးမိမမဲဆိုင်းဘုတ်တတ်ချင်လို့တတ်သီလသမာဓိပညာမှတ်တိုင်မှမထူနိုင်သေးရင်သာသနာတည်နေတဲ့တိုင်းပြည်လို့ပြောလို့ ကျေနပ်လားကျေနပ်ပါဘုရားအခုဖရာသားတော်ဖြစ်ခံယူရဲဆိုတာတန်တရာဝတ်ကကျွတ်ဖို့ဝတ်ကင်းဖို့ကိလေသာကင်းဖို့အဲ့ဒါတန်တရာဝတ်ဒုက္ခတော်မောဒနာထာယမပါဘူးလားပါပါဘုရားအေးယဟန်တန်ဃာတွေတန်တရာဝတ်ဒုက္ခတော်မောဒနာထာယပပိစံယာစာမိမှတ်တာယဟန်ပစင်းဖြစ်တောင်းပန်ပြီဆိုရင်တန်တရာဝတ်ဒုက္ခတော်တန်တရာဝတ်ဆင်းရဲမှ ဝတ္တဒုက္ခတော်ကျွတ်လို့ထွတ်မြောက်ပါရလိုခြင်းအကျိုးငါပပိစံယဟန်ပစင်ဖြစ်ကိုယာစာမိတောင်းပန်ပါဤအရှင်ဘုရားဒီတော့မှသင်္ကန်းဝတ်ပေးတာဘုရားဘာသာဆိုရင်လဲဒါပဲတကယ်ဗုဒ္ဓရဲ့အဆုံးအမကိုခံယူပြီးတော့ဗုဒ္ဓဘာသာကိုကိုးကွယ်တဲ့အဓိကပန်းတိုင်ဘာလဲလို့ပြောသားမှာဆိုရင်တန်ត្រာဝတ်ကကျွတ်ဖို့ဘယ်ကျွတ်ဖို့ အဲ့တော့ရှင်းရှင်းလင်းလင်းမှာဗုဒ္ဓဘာသာဝင်တို့ရဲ့ပန်းတိုင်ဖျားသားတော်သမီးတော်တို့ရဲ့ပန်းတိုင်ဟာသံသယာဝုကကျွတ်ဖို့အဲ့ဒီသံသယာဝုကကျွတ်အောင်ဘာတွေလုပ်ရမလဲသီလသာသနာသမာဓိသာသနာပညာသာသနာဆိုတဲ့သီလသမာဓိပညာအဆုံးအမတွေကိုလိုက်နာကျင့်သုံးရအောင်အဲ့ဒါဗုဒ္ဓဘာသာဝင်အားလုံးရဲ့တာဝန် ပိုင်းနှစ်ပိုင်းဟောဗုဒ္ဓဘာသာဝင်တို့ရဲ့ပန်းတိုင်ပါလေဟေးဘာလို့ဗုဒ္ဓဘာသာကိုကိုးကွယ်တာလဲလို့မေးတန်တရာဝုကကျွတ်ဖို့ရှင်းလဲနော်ရှင်းပါပါအဲ့ဒီတန်တရာဝုကကျွတ်ဖို့အတွက်ဗုဒ္ဓဘာသာဝင်အားလုံးရဲ့ဂျူတီတာဝန်ဟာဘာလဲမေးရင်ကိုယ့်ရဲ့သီလကိုယ့်ရဲ့သမာဓိကိုယ့်ရဲ့ပညာကိုပြည့်စုံအောင်အားထုတ်ဖို့ ရှင်းလားသီလမှာပန်းတိုင်ရှိမရှိရှိပါရဲ့အဲ့အဓိသီလဖြစ်ရင်ခင်ဗျားတို့ပြီးသွားပြီမှန်တယ်မှန်တယ်မဟုတ်ပါဘူးမလို့နဲ့သေချာနာတော့ခင်ဗျားတို့ကျုပ်တို့ရဲ့ပန်းတိုင်ဟာအဓိသီလအဓိစိတ်တာအဓိပညာပြန်ပြောအဓိသီလအဓိစိတ်တာအဓိပညာအဓိဆိုတာခိုင်မြဲသောခိုင်မြဲတဲ့သီလပိုင်ရှင်တွေဖြစ်ရမယ်ခိုင်မြဲတဲ့သမာဓိပိုင်ရှင်ဖြစ်ရမယ် ခိုင်မြဲတဲ့ပညာပိုင်ရှင်ဖြစ်ရအဲ့တော့အဲ့ခိုင်မြဲသောသီလသမာဓိပညာပန်းတိုင်ကိုအရောက်ချီတက်နေရအဲ့တော့ဘုရားဘာသာဝင်တို့ရဲ့တာဝန်ဆိုရင်ကိုယ့်ရဲ့သီလကိုယ့်ရဲ့သမာဓိကိုယ့်ရဲ့ပညာကိုခိုင်မြဲအောင်အားထုတ်မှတ်မိပြီလားဘုရားဘာသာလုံးနေကြတာအဲ့ဒီလိုစစ်စစ်ပေါ်ပေါ်မေးမရဘူးဆိုတော့မသိလို့လားသိလို့လားမသိဘူးဘုရားဘာသာမဖြစ်ဘူး အိမ်မှာဖရာဘာနစူးတင်ထားတယ်လားရှင်းလားသဘောပေါက်လားတပည့်တော်ပန်းနေတိုင်းကတ်တဲ့ဖရာရေချမ်းနေတိုင်းကတ်တဲ့ဖရာဗုဒ္ဓဖြစ်ဗုဒ္ဓဘာသာဝင်တို့ရဲ့ပန်းတိုင်ပါလေအဲတာဝန်ပါလေမှန်တယ်ဘာလူလူလူတာဒါနဖြစ်တာပဲရှိမယ်ဗုဒ္ဓဘာသာဖြစ်ပြီလို့ပြောလို့ရှင်းလားသလားရှင်းရောရှင်းရလား အဲ့တော့ဒီမှာယဟန်ဝတ်လာရတဲ့ယဟန်၅ပါးရဲ့တာဝန်ကဘာတွေအားထုတ်ရမလဲ
သီလသမာဓိအခုတို့အားထုတ်သလားအားမထုတ်ဖဲနဲ့တို့အားထုတ်နေတာကမနဲ့ကြရင်ဆွန်ကောင်းကောင်းစားရဖို့ဟမ်မဓုရပါစီကစီသွားမယ်ရှင်းသလားဟဲ့ဒီနေ့ပါရင်ချက်ခိုင်းမယ်ညာရင်ချက်ခိုင်းမယ်ဘလို့အစားဟတဲ့ဟိုကဒကမာကြီးကလည်းဝကြီးဝငယ်ပြုစုဟိုကတော့ကုသိုလ်တွေရနေတာပေါ့ပါပါပါယဟန်ငါးပါးကုသိုလ်ရလားမရပါဘူးအဲ့ဒါလည်းမထားဘူးဆရာဆရာဆိုတိုင်းဆရာဆိုတိုင်းဟုတ်တာမဟုတ်ဘူးဟမ်ဘုမအဝီစီးရောက်တော့ဆရာအောက်ကဖြစ်နေတာရှင်းလားသဘောပေါက်သလားအဲလိုအဲ့လိုအဲ့တော့အားလုံးအဲ့ဒီမဓုရပါစိကဆိုတဲ့တက္ကမကြီးကအဲ့လိုပဲသံဃဝေယဝဆပြုနေသူကလည်းပြောနေတယ်အဲ့လိုပြုနေရတဲ့တရကြတော့မဓုရပါစိကတက္ကမကြီးကသင်္ခါရတဘောတရားအရာအကြောင်းတရားတွေကစီမံချလိုက်တော့ကဲတူတူပြောကြပါစို့လက်သေးရောပေါ့အားလုံးသဘောပေါက်ပါတယ်နော်ဘာဖြစ်လဲသေပြီသေတော့ယဟန်ကြီး၅ပါးမနဲ့သွားစရာနေရာအဲ့၅ပါးထဲမှာလဲတပါးကအဲ့ဒီတက္ကမကြီးရဲ့ခင်မွန်းကိုဆိုတော့အဲ့ဒီခင်မွန်းယဟန်နေတဲ့အကြောင်းကိုကျန်တဲ့၄ပါးသွားစုပြီးတော့ဘာလုပ်ကြရတဲ့ထင်ဘာလုပ်ကြမထင်အငူတော့မှာပေါ့အမေအောက်မှာပညာရှိတွေပါတယ်နော်တရားအားထုတ်နေတဲ့လူတွေသီလသမာဓိပညာတန်ဖိုးထားတဲ့လူတွေမှမဟုတ်တာအယဟန်နေမှမဟုတ်တာ sorry နော်ဘုန်းကြီး၅ပါးဆိုတော့ယဟန်နေပေါ့အဲ့တော့ယဟန်၅ပါးစုတဲ့ပြီးတယောက်တစ်ဖုံးပခုံးတယောက်ဖက်ပြီးတော့သွားပါပြီကွာတို့တကမာကြီးတော့သေပြီဆိုပြီးချုံးဝချငိုဩကြီးဟဲ့ကျင်နဲ့နော်တက္ကမကြီးကငါတို့ငယ်ငယ်တုန်းကဘယ်လိုကောင်းတာကွာဘယ်ချိန်တုန်းကမူလာတုန်းကနားတဲ့သံမြာသီးတွေညစ်ထဲတာသူပေါ့ဘာမင်းကမူပြီးတော့တောင်ချာဆိုင်နေတုန်းကဆားရည်တွေဖြောတိုက်တာလဲသူပဲကွာဘာလို့ဆိုအဲ့ကြောင်သူမင်္ဂလာကျွမ်းတယ်ရှင်းတယ်နော်အဲ့တော့ဘယ်ရက်တော့ရင်ဘာနဲ့ဖြေရတယ်အစသိကျင်လာမေးလေသမယာသီးနဲ့ပြည်တာရှိတယ်၊သကြားနဲ့ပြည်တာရှိတယ်၊ဆားနဲ့ပြည်တာရှိတယ်၊သူဟာနဲ့သူနော်အခုခေကြတော့အင်းသတင်းသာတောက်လိုက်အကုန်ပြည်ရောအဲ့တော့သူတို့ငါးပါးဝိုင်းပြီးတော့မလုပ်ကြအမလင်းငိုကြီးချက်မနဲ့တခါတည်းအော်ဟစ်ပြီးတော့ငိုးနေလိုက်ကြတာဇေတဝန်ကျောင်းတော်ကြီးတစ်ခုလုံးကိုပွက်လောညံလို့အဲ့တော့အနည်းနာမှာရှိတဲ့ယဟန်တွေကဘာများဖြစ်တယ်လဲလို့မနေနိုင်ဘူးတခါတည်းပြေးလာကြအရှင်ဘုရားတို့အရှင်ဘုရားတို့ဘာဖြစ်ကြလဲဘာပြဿနာတက်တယ်လဲဘာခက်ခဲရှိတယ်လဲတပည့်တော်တို့ပြောပါဘုရားဘာကူညီရမလဲပေါ့ဘယ်သူမှလက်မပြောနိုင်ဘူးဘာလို့လဲငိုးနေတာဟုတ်ပြီနော်အဲ့တော့ငိုကြီးချက်မှနဲ့ငိုကောင်းကောင်းနဲ့ငိုးနေလိုက်ကြတာဘယ်သူကမှတားမြစ်လို့မရတော့ယဟန်နေရလဲမတက်နိုင်ဘူးနောက်ဆုံးအုတ်ချုပ်ရည်မှုစီသွားတန်ရအုတ်ချုပ်ရည်မှုကဘယ်သူတို့ဘုရားပေါ့ဇေတဝန်ကျောင်းတော်တဲ့ဆိုအကြီးဆုံးကဘုရားပဲရှိတာဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားသွားလျှောက်တဲ့ဘုန်းတော်ကြီးလာတော်မူသောမြတ်စွာဘုရားတဲ့တာဝတိပြူလိုက်တထေးကြီး၅ယောက်ယဟန်ဝင်လာတဲ့တထေးကြီး၅ပါးအခုချုံးဝဲချငိုနေကြတယ်ဘုရားဘယ်သူမှလည်းပြောလို့တားလို့မရဘူးတကြော်ကြော်နဲ့ဆိုတော့ကဲဒါဖြင့်ခေါ်ကြီးဆိုပြီးတခါဦးဇင်းလေးတွေသွားခေါ်ခိုင်းတော့ဘုန်းကြီး၅ပါးရောက်လာပြီယဟန်၅ပါးရောက်လာတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကမေးတယ်ချစ်သားတို့တဲ့အခု၅ပါးစုံကြီးငိုပွဲဝင်နေတယ်ဆိုတာဟုတ်သလားတဲ့ဆိုတော့ယဟန်၅ပါးမလိန်နိုင်ဘူးအဲ့ဒီချိန်တောင်ရှိတောင်မှငိုကြီးချက်မကပြီးအောင်မထင်ဘူးဘုရားရှင်ရောက်ပုံငိုပြမှာဘူးဗျအာကိုရှိလေချော့တဲ့လူရှိလေအဲ့ဒါခင်ဗျားတို့ထုံးစံသိပြီးသားပဲဟုတ်လားအဲ့တော့ငိုနေလွတ်သက်ထားလိုက်သူကသူအချိန်ကုန်သွားမြော့သွားရင်ဖြစ်စီနော်မငိုနိုင်တော့ရင်သူတခုခုတော့လှုပ်တော့မှာမပူနဲ့နော်မိကြီးအောင်ဆောင်းရင်ဆောင်းပဲတက်ချင်အောင်ဆောင်းရင်ဆောင်းပဲဘာလို့မငိုနိုင်တော့တားတဲ့လူမှမရှိပဲဟုတ်အဲ့ကြမှာပွေပြီးသားဆေးရုံပို့လိုက်ပြီးရောဆေးရုံပို့ဆေးရုံပို့မရဘူးဒီလောက်ငိုနေရင်ဆေးရုံသာပို့လိုက်လို့လားပြောလိုက်အဲ့ဒါဆက်ငိုတော့မှာမဟုတ်ဘူးနောက်မှတ်ထားဟဲ့တော့ရွာတွေကသားငိုကဲရှင်းတယ်နော်ပြောအငားငိုတဲ့လူရှိသေးတယ်ဟမ်ကိုမသာမဟုတ်ဘဲနဲ့အငားငိုတာမရှိဘူးလားဘ
ဟိုအတူပါတဲ့သွားကြည့်တယ်တော့ဘာလို့ငိုဘာတော်လို့ဆိုဘာမှမတော်ဘူးတဲ့ပြင်းချောက်ချောက်ကြီးဟိုမားတဲ့ငိုမဲ့လူမရှိအောင်းမလေးပြဗမာလူမျိုးများအဲ့လိုသရာကောင်းကျင်းလားလားသွားမတန်ငိုတဲ့လူမရှိရင်ကိုသူကမတန်မတင်တယ်ဦးထင်နေတာဗျရှင်းလားဟဲ့အဲ့ဒါတည်းမှာငါငိုတဲ့လူများရှိသေးလားကဲတော့ ยะหันจีงาบาพะยาศิยอมมาชมแว่จังโง่พี่รอชอบเดมาละวะพะยาบ้าจ่องโดบุดุเตยตวาดามธุระบาสิกาวาตามธุระบาสิกาดกมาจีเตยตวาดะซ้นแจก้าวเนดกมาจีหินแจก้าวเนดกมาจีตะบี้รอรอกองๆซ่าอะรอมาบ่ฮู้บ่เนาะเอ้อโง่รอมาพะยาศิโกรอมแม่จีงาชิดตาโดเด้จีจาฮ้อริยะหันจีงาบาโก အခုမှဒီဓမ္မကြီးသေလို့သူတို့ဝိုင်းငိုကြတာမဟုတ်ဘူးတဲ့အတိတ်ကဒီထက်ဆိုးသေးတယ်ပါတယ်ပါတယ်ဒီထက်ဆိုးတယ်ဆိုတာခင်ဗျားတို့မှာအတိတ်အကြောင်းတွေရှိမရှိရှိပါဘူးကိုပြစ္ဆုတ်ပန်သီတန္တရာဒီခန္ဓာဟာအလိုလိုရတာလားအတိတ်အကြောင်းကြောင့်ရတာလားအတိတ်ကပါတယ်လောက်ခဲ့လဲအတိတ်ကပါလောက်ခဲ့တယ် အဝိဇ္ဇာပစ္စယာပစ္စယာအဝိဇ္ဇာဆိုတာကမသိတာပါဘာမသိတာလဲသစ္စာ၄ပါးမသိတာတနည်းအားဖြင့်အကောင်းအဆိုးအကြောင်းအကျိုးအမှားအမှန်ပိုင်းခြားမသိတာအဝိဇ္ဇာအဲ့ဒီအဝိဇ္ဇာနဲ့ကုသိုလ်မှန်ရောသိလားသိပါဘူးအကုသိုလ်မှန်ရောသိပါဘူးမသိဘဲနဲ့ပြုလုပ်တာကသိပါဘူးသင်္ခါရဆိုတော့ကာယကံဝစီကံမနောကဘယ်လို့ဘူးလား လို့တော့သိပြီးလို့တာလားမသိပဲလို့တာလားမသိပဲလို့တော့သီလသမာဓိပညာပါသလားပါဘူးမပါတဲ့အတွက်သင်္ခါရပစ္စယဝိညာဏံဆိုပြီးဒီဘဝပရိသေရေဝิญဉေမနေရဘူးလားနေရပါဘူးကဲပရိသေရေဝิญဉေနေရတော့ဝิญဉေဏယုတ်သလားနဲ့ဖသဝေဒနာဆိုခန္ဓာဘာနှပါးရခန္ဓာ၅ပါးပါသစ္စာဒီဒုက္ခသစ္စာအလိုလိုရတာလားအတိတ်အကြောင်းကြောင့်ရတာလားအတိတ်အကြောင်းကြောင့်ရတာတဲ့ခန္ဓာပေါ်မှာခင်ဗျားတို့ဒီမှာသာယာမှုရှိမရှိ เวทนาปิสสยาเออยะหันนี้ฤดาเว้ยลิเวทนาสรว่าซ้าก้าวตอกก้าวเลฤดูรู้ตัดแม่หมู่ရှိမရှိရှိပါဘူးခင်ဗျာရှိတော့ခုနကဓကမမုရိမဒုရပါစိကဓကမကြီးခြံမှာသူတို့ကซ้าก้าวตอกဘွယ်ฤစီစဉ်ပြီးတော့เวทนาปิสสยาเวทนาปิสสยาဥပါဒံဆွဲဆွဲလန်းလန်းဖြစ်နေတော့နေတိုင်းဒီအိမ်စုစုပြီးတော့သုံးမစားကြဘူးလားစားတော့ဥပါဒနာปิสสยาဂายကံဝစီကံမနောကလှုပ်ရင်ကံမဘဝပิสสยา ပစ္စုပန်အလုံးမတည့်ရင်နောင်စာတိရမလားမရဘူးလားရရင်ဇာတိပစ္စယအစရမရဏအိုသိနဲ့တွေးရမလားမတွေးရဘူးတွေးရရင်သောကပရိဒေဝဒုက္ခဒေါမနသလာမလားအဲ့တော့လာခြေလို့လာတာလားအလုံးလွဲခဲ့လို့လားကောင်းပြီအခုတခုတကာတမားတို့ယခုပစ္စုပန်ဘဝကြုံတွေ့နေရတဲ့ဒုက္ခဒုက္ခအားလုံးလည်းအလိုလိုဖြစ်တာလားအတိတ်အကြောင်းကြောင့်ဖြစ်တာ အဲ့ဒီအကြောင်းတရားလေးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောတော့မှာအတိတ်ကပို့ဆိုးတယ်ပါတယ်ပါတယ်အတိတ်ကပို့ဆိုးတယ်ဗျာပို့ဆိုးတယ်ဒါဖြင့်ဘေးကဝိုင်းတောင်းမှလည်းရှင်ဘုရားခုပြစ္ဆုတ်ပန်ဆိုးပုံတော့သိပြီနဲပြစ္ဆုတ်ပန်မဆိုးဘူးလားဆိုးတယ်တလာယရနာတလာယရနာဆိုတာအာယုံနဲ့ဓွာတာသူတို့တွေကအာယုံကင်းအောင်နေတာလားအာယုံနောက်လိုက်နေကြ အာယုံနောက်လိုက်နေကြတော့ကိုယ်လည်းမကင်ဘူးကိုကလည်းဒီမှာဒီသူ့သူ့တို့သားမယားတွေပေါ်မှာအယဝုတ်ကိုစွန့်ပြီးတော့ယဟန်ဝုတ်ဝှထားတာဖြစ်ပေမဲ့သားမယားတွေပေါ်မှာတတ်မချင်းရှိမရှိကန့်ညင်းရှိပါဘူးဒီတော့ကိုယ်လည်းမကင်ဘူးစိတ်လည်းမကင်တော့သက်လာရဏပစ္စယဖသတိဖသအာယုံတို့သူတို့မလိုက်ဘူးလားလိုက်တော့ဖသပစ္စယ နေတိုင်းဒီအာယုံချမ်းသာလေးဝေဒနာလေးခံစားနေကြတော့ဝေဒနာပစ္စယဝေဒနာလေးနှစ်သက်တာကတဏတဏပစ္စယနှစ်သက်တာကတဏဆွဲလန်းတာကအဲ့တော့ဆွဲဆွဲလန်းလန်းနဲ့နေတော့နောက်ကကာယကံဝစီကံမနောကနေဘယ်လို့ဘူးလားဘယ်လို့ဘူးအခုဒကမာကြီးမဓုရပါစိကဒကမာကြီးဟင်းချက်ကောင်းတော့သူတို့ဟင်းချက်ကောင်းတဲ့ပေါ်မှာချစ်ခင်မှုရှိမရှိရှိပါဘူးချစ်ခင်တာကအဲ့ဒီဒကမာကြီးချက်တဲ့ဟင်းမှာကောင်းတာဆိုတာက ဒါအမြဲစားဖို့အားထုတ်တာကရှင်းသလားအဲ့တော့သူတို့တွေဒီမှာသာယာတဲ့တဏ္ဏနဲ့ဓမ္မကြီးသေတယ်လဲပြောရော
Jauhka wujudinari khazar di mana kaya kan wazikan ini cungguan cabi, mula. Siapa no? Eh lom boleh kira le di mana di mana jodoh itu ada. Di mana ubah dan gua cungguan ini ada. Jangan bawa gua cungguan ini ada. Eh di sini le tung di bani dah. Kau tu orang kau siapa kau pergi? Siapa no? Tiada pion belum pibu, tiada kau ngam saudi pibu sura, acau ni ciri. Eri acau ni u mabian naik mana, lu awu yung lu. Eh, di lor tu lu kolam kemu. Cina tu no? Ena tibuar ni mau bukuar ni, ati acau si deh deh, suvi biasa biasa si kolam aja, ati izah ku hob. Bawa home. Eno ati izah sura tibu guru ya, tibuar ni. No, ayahang apa aji? Eh, aji ni malah dulu ya, zongdua aji malah si mabo. Eh, aji malah ni mah dekum Madura, masih kadang kemaji le aji mabo. Hobilai. Baru so, para nanti dia jemput dah main ni, biar ni show dia, biar mah aji jauh. Time ni betul, ojo, kuzaga jiza. Hobi no? Eh, oh. Ari ciri penelera mari lupa penelakan sama je sabi do sasha bi neja ini daya jaro penelah semua dia dega lain tu boji de pentan labi do mungkin jaro temaya cima ga lain ya bi do tiyo cima apa je lain ya bi tiyo logran sura sih sih logran sura ciri wala ciri penelah semua dia misalnya penelah semua dia ga lain ya bi mungkin mi bi Tiada siapa, kalau kami ada kaum orang di sana, memang mereka tidak ada. Eh? Yoga biar bangsa umi tidak ada. Eh? Jadi yoga bangsa surah kami ada, macam mana yoga lepas itu? Hmm? Yang ada mah itu je kongsi. Itu mana? B O, B mana B C? Okey lah, lulu lah. Jauh ni ada, pergi di dalam lulu dalam saya. Tolong bahaslah. Ni leh perhati laga deh, hamba pokok gurut mesai mah. Saya kau mula, masa kau mula, siapa ni leh nan ni, abu kan ni. Kalau anak bau ni leh jadi asa ngap siapa mah? Oh, cakap ni cuba pemandan. Tolong bahaslah. Kalau hamba biar berhama ku, siapa? Kalau betul mah kau nak? Kau jauh macam mana? Kau berbiasa, eh? Kau supaya tanah dia umba, paham macam mana? Kemarin tu jodoh tiga luka le, jauh macam lu mesin cerai loka jadi jauh. Elok si kau ni jaya lah. Kau yo, oh, tapi kemarin tu le kau le, macam mu. Kami ada orang yang nasib orang beli mawar guru aja le. Siapa? Orang ni apa ni je? Tautan ni deh me, doa dia hot. Sendai wa cawan tu, kaya ni dapat je tak gaya. Aku ay kali, aku kubalar ay kali, no? Elo ada ada aku PMB do. Kulaya umai downzin sura, downzin le cawan jua ma. Muka le piao tau ne sobiro, huma kaji jazin. Atteh tampien, ma biu, ma biro. Adi kali ne berdoa, siapa siapa ma biu. Kule menyemu. Kule mua kuroi. Kue oke lah. Makai mu tercinta ni lah, ada cawan tu lagi. Oh, ini masih dua dia. Tapi apa dah lah? Wah, buka asoli. Aku mau jiwen hara macam ada bu. Buaga wasu arah biar le. Poni nenek lo cium apa sih mana? Ngaro cium ni ni mulu cium tau mana doa mana dah bersih dah. Siapa no? Di lo kau ni lah. Kau ni dah ni mah. Siapa? Eh, beli mawar guru ilham song. Kamu ada tu? Masong tu tu dah tanya baju dia, macam tu. Kalau macam, song lo yang kule,
kene le ya, sei le, pogo panemiu. Nama tiga. Koda kimi. Kore down ni nabi me homiu bua ayu biu ni kene la. Hobi nama tiga. Koma kene le. เสกเนี่ยမျိုးပေါ်ကနေတဲ့အာယုန်တွေများတယ်သူလှုပ်ဆရာဆရာလှုပ်တယ်ဒါနာဖြစ်အောင်လှုပ်တယ်သီလဖြစ်အောင်လှုပ်တယ်သမာဓိဖြစ်အောင်လှုပ်တယ်ဘယ်လိုအာယုန်များများသူ့ကိုနောက်ဆက်နိုင်ရင်မရှိဘူးဆိုတော့ကိုတော့မကင်းဘူးကင်းတယ်တတိယတစ်မျိုးကကိုယ်ကင်းမှုဆိုတာမရှုပ်ရှုပ်အောင်မရှုပ်ရှုပ်တဲ့အလုပ်တွေလိုက်လုပ်နေတာဟုတ်ပါလားဟဲ့အဲ့တော့ကိုယ်လည်းမကင်းကင်းအဲ့ဒါဥပမာဘယ်
ဟိုကောင်နေနောက်ဆက်တာလဲခံရတယ်သဘောပါသလားစဉ်းစားစဉ်းစားကျုပ်ကမနေ့ကတောင်ပြောသေးတယ်မန္တလေးရတက္ကသိုလ်မတွေကိုအော်ခမရတို့ကတော့ဘယ်မှမသွားတဲ့လူတွေဆိုတော့ဘာဒုက္ခမှမရှိဘူးဗျာအေးလိုက်တာကျိုးတို့များတော့သွားသလောက်အဲ့ဒီမျက်နှာရှစ်ခေါက်ချိုးနဲ့ဂိတ်တွေဖြတ်နေရတာကိုကတော်တော်စိတ်ဆင်းရဲနေတယ်ကျုပ်နိုင်ငံတကာသွားနေတဲ့လူအမေရိကန်သွားတယ်ဂျပန်သွားတယ်ကိုရီးယားသွားတယ်အခုယူရိုတခွင်လျှောက်သွားတယ်ဘယ်ဂိတ်မှမြန်မာနိုင်ငံလောက်မျက်နှာစူပုတ်နေတဲ့ဂိတ်မတွေ့ဘူးဟိုတနေ့ကတောင်သားပြန်သွားတယ်ဥမာဒကမာကြီးပါလာတယ်မိထီလာဒကမာကြီးအဲ့တော့ပြန်တော့မလန်ရောက်တော့ပိတ်ထားတယ်ညမထွက်ရအမိတ်နဲ့ဘာဖြစ်လို့လဲတော့မသိပါဘူးနော်အဲ့ဒါပိတ်ထားတော့တောင်းပါနဲ့ငါမှမနဲ့မှဩစတြေးလျတန်ရုပ်အမိသွားမှာကွာအဲ့ဒါငါခွင့်ပြုပေးပါဦးဟောသူတို့အထက်ကိုဖုံးဆက်ပေးမယ်တဲ့ဆက်တယ်ဆက်ပေးပြီဒီဘက်ကိတ်ကတာဝန်ရှိတဲ့ပုံကိုယ်တွေကတာဝန်ယူထားတဲ့ပုံကိုယ်တွေပေါ့လေစောင့်နေကြတာဘာလို့ဆိုတော့ကလားနဲ့ကလမနဲ့စောင့်နေတာဂိတ်စောင့်နေကလားနဲ့ကလမစောက်တာဝန်ရှိတယ်တဲ့အဲ့ဒါပြောလိုက်အောင်မယ်တဲ့သူတို့အထက်ကိုပြောတယ်ပြောတော့သွားတယ်ကိုတော့သွားလို့ရတယ်ဩကိုကိုကိုတင်ငယ်လိုက်တာဩငါဖယားသားတော့နော်သူသွားဆိုမှသွားဩငါသာသနာပြုတာမှန်လားမှားလားပြန်စဉ်းစားနေတာဒီလောက်အောက်တန်းကျနေတော့မဟုတ်တော့ဘူးထင်တယ်အဲ့ဒါဟိုဘက်ကိတ်ကိုပြောထားပြပြတယ်ဘုန်းကြီးကြွโอเคဒီဘက်ကတော့ဘုန်းကြီးလို့ခေါ်သေးတယ်ဟုတ်ပဲတော့ကားလဲရက်လိုက်တော့ရှေ့ကဒကမာကြီးတွေကသွားပြီးတော့ကျိုးကြောင်သွားပြောတယ်နောက်ကသူတရိုက်ပါကဘယ်သိမလဲဗျာနော်ဝါလေးတားထားတဲ့ဂိတ်ကျိုးလေးချီထားတော့သူတို့လက်လာဖွင့်ရမယ်အတူတူလူမှုဝတ္တရားပိဋိဒတ်စွာကိုသွားမယ်လမ်းမို့လို့ကိုတကားလေးကိုဖွင့်အဲနောက်ကတာဝန်ရှိတဲ့လူကသူတို့ကလည်းတာဝန်ကိုအပြည့်အဝယူထားတာဟိုဘက်ဂိတ်ကတော့ကလားစောင့်နေတာနော်ဒီဘက်ဂိတ်ကတော့တဖွဲ့ကြီးဝိုင်းဆောင်နေကြတာပလင်းလေးတစ်လုံးကိုအဲ့ဒီရတဲ့ကမိုးချူလို့တဲ့ရလာပြီဒီတကားကိုဘာလို့ဖွင့်တာလဲတဲ့ဒီတကားဖွင့်ရင်မင်းတို့တရားဆွဲလို့ရတယ်ရောသူဒါလုံးနေတာတော့အပြစ်မရှိဘူးကဲကွယ်အချင်းချင်းမြန်မာလူမျိုးအချင်းချင်းငါတို့မှလည်းအခက်တွေ့လို့ဘုန်းကြီးနဲ့ဘာတော်လဲမတော်တော့ငါနဲ့အတူတူပါတာသွားလို့မရဘူးလားဟုတ်ပြီနော်အဲ့ဒါဘုန်းကြီးမခေါ်ဘူးကိုတော်တဲ့ကိုတော်သူမင်္ဂလာဆိုတာအဲ့လိုလုံးနဲ့ဟာတော်တော်တဲ့ကောင်လေးလို့ပြောရအောင်ငါ့ကိုကဘာကသိတိတယ်အဲ့ဒီကောင်မသိဘူးဒါလို့ဂိတ်ဆောင်တွေတော်လိုက်တာကင်းနေတလားပြောမနေနဲ့လုံချုံရေးအတွက်တော့ဘာမှမပူနဲ့မီးလောင်သွားသူတို့အရင်ပြကြချစ်စရာကောင်းလိုက်တဲ့ဂိတ်ကြီးမေတ္တာပို့ထားခဲ့ပါတယ်သေးချင်းစိုးနဲ့သေးပါစေမပြောပါဘူးအဲ့ဒါလို့နော်ခင်ဗျားတို့အဲ့ဒါထင်ပါစိုးလို့ဥဒ္ဓမင်္ဂလာဩစဉ်းစားလိုက်တယ်အကြောင်းမကောင်းတော့အကြောင်းမစင်ကြဲတော့ဒီလိုအမျိုးရုပ်တွေနဲ့တွေ့နေရတာကအကြောင်းမကောင်းလို့ရှင်းသလားတကိတ်ကကလားဆောင်ပြီးတကိတ်ကဂျော်နီလမ်းလျှောက်ဆောင်ပါလေဟုတ်ကလားအဲ့ဒါဂိတ်ဆောင်နေကြတာလေမြို့နယ်ကြီးကိုတာဝန်ယူထားတာအဝင်ထွက်မရှိစေရနော်အမျိုးဘာသာသာသနာစောက်လျှောက်ပေးနေတာသဘောထားထားကြပြီတော့နော်ပေဂိတ်သွားသွားမျက်နှာရှစ်ခေါက်ချိုးဘုံကြီးကားဆိုရင်သားမကြည့်သေးတဲ့ပတ်စံမရလို့တို့ကလည်းမပေးကြလို့မပေးတာမဟုတ်ဘူး
No? Tadana ye anitara ne. Anezo duro kudu liro yamasi. Hobula. Then I got low and 19 can yet. Eri gate is for a 19 ida. Mata. Ero eri harigo, dima lure a go dikan tayane. D gate da one shire luria. D lure losa sabido. Mabiona machine and yara, bajang do. Japan male cowbari. Wamia wanda, lai lai lele, ajama vazi, chana vazi, gago, pibi mama, gusai mama, palo de lekamia, amaliji, daylai de de. Yonglo, shuelo, sudan bene da, ela goa, keka luria, guadamia lurigo, mita boni da, luzia pibia, dilure jibuara dajao. Mita sink lady, jama vazi, mingalaba, pibi mama, ane gay, mama, three time mama, kamia, yoni da hua. Gaitanga Luria, Shin, no mulu, Dimena, Shikau, Turim, Hope. Come on, Badra. Banangano. Hold up, Badra Nanga. A mere Madolo, so manida. Come on, Badra. The Lau Bodaya, so mani, Tongare, Dimima, Balo, the Lau Sig Daddy, Outanjani, Daddy. Shinra. The Boba Badra. Edo, Alo, a Jongoma. อาจารย์มามาอะไรอเตจ้องอ่ะโดเปลี่ยนลงยาได้ล่ะไม่ยายเป็นอาจารย์เปลี่ยนพิสุบันไอ้တော့อณีตัมมะอณีกามะอณีมัมมะอณีมัมมะจีนะตะเนาะกามวิจิจีมะยีนิดติบิจีมะบ่ผิดเด้จีนิดติတော့ดิจีงาก่องอยู่จုံบ่อยากพี่บิงูจ้วยจาพี่တော့เฮ้ดิจีมะอะเตกูแก่นายอ๋อหรี่ตะมุฑิยาเยดิคัดทุ่จาซอพี่တော့นุ้ดตีนะคัดทุ่เด้เด้เปียงาหยอกจีงาก่องตะมุฑิยาเยกูนุ้ดตีนะตั้วคันไลอะเปียนต้นเปียไลนุ้ดตีนะคันไลต้นเปียไลย่ะมะล่
Wonder how to go to Twa go down my water. Hm? Put thy yosin lady of Mishula. That thy yosin. You see thy yosin. Hogala. Ninjaela. Go or kinla. Sick or kinla. Along Buddha by the Nangani Pibido. Dilo Maginia, the Payazaga, Natang Lula, Namatang. Jinadano? Tapi, Kule, Kiame, Sele, Kiam. Dago Miaswa, Piacin, Goromia Giga, Pure Zagali, Eddie, Yahangabago, Hollide, the Yalia. Chidaro, Natang Yade. When I sing the ta, Maruka, when I do Zayadi Bayan. Pekuing Aichita Yahamyaru, don't be the no, the one and dogu, Saint the Ta, Koja, no. Rokan, the bingo, not Saint the Ti, Makoja, ne, at a dinia live yojina. Payaga, Bari, and a hora. Chitaro, de, a cook, go lam a game, woo, say lam a game, woo. And I'll go again, say game out, dogu, Koja. Pare. Dogu, Koja, Zura, do yojin, the dog, a bad dog. กิเลสตาโดเปลี่ยนเปาะกิเลสตาโดဆိုတာခင်ဗျားတို့ယင်တဲ့ကတဏ္ဏမာနဒိဋ္ဌိလောဘဒေါသမောဟရှိမရှိရှိပါဘူးအဲ့ဒါကိုဝန္နံစိန်တထမန်ရုခံတဲ့အဲ့ဒီစိန်တထဆိုတာတောကိုခုတ်ချလို့ဘုရားကပြောတော့ဒီယဟန်ကြီးငါးပါးကအောက်ကနေဘယ်လိုစဉ်းစားလို့ဆိုတော့ဩသစ်ပင်တွေခုတ်ခိုင်းတာ ยะหันญีงาบาเลยตอရှင်းสุรตบาရှင်းจินเอ้กုံเราจะရှင်းเสียแล้วไม่ရှိတော့ตบบาล่ะเออพระยาก็เช็ดๆตุเตียะเนี่ยตูนอกก็เปลี่ยนเผยရှင်းอ่ะเนี่ยต้อสุรหาเฮ้ทิปิ่นขุกไคหน่ามะหุบผู้ฮะเนี่ยตบบาล่ะตบบาล่ะอุเซนดิวุฒุเลยพาไปยีจินน่ะอ๋อหุบดิ เออพระญาติก็เสียๆวุ้ยๆก็ไม่รู้ตองก็เข้าจักรู้สู่แล้วเนี่ยนอกก็วนันสิงห์ทะมารุขังฉิตาโรเนี่ยวนันตองก็สิงห์ทะ
ခေါကြကုန်တော့ရုတ်ခံသစ်ပင်ကိုနာစိန်တထမခုံးနဲ့သစ်ပင်တော့မခုံးနဲ့ဘာခေါ့ရမှာတောင်းကိုခုံးတောင်းကအန္တရာယ်ဖြစ်နိုင်တယ်တောင်းကဘာဖြစ်လဲခုစပါဝတ်တတော်တယ်မှာကြားတယ်သစ်တွေမရှိနိုင်ဘူးလားရှိနိုင်တန်းကဥပမာဥပမေးရကကြတော့အခုခင်ဗျားတို့ကိလေသာဒေါသထနေရင်ကိလေသာကခင်ဗျားတို့ကိုပူလောင်ခြင်းကိုပေးနိုင်မပေးနိုင် နေဆက်ခြင်းကိုပေးနိုင်မပေးနိုင်အဲ့တော့ခင်ဗျားတို့ပူလောင်နေဆက်ဆင်းရဲခံနေရတယ်ဆိုတာအာယုံကြောင့်ခံရတာလားကိလေသာကြောင့်ခံရတာလားအဲ့တော့အာယုံဆိုတာကတော့ဘယ်ပြည့်ပြည့်လွတ်တယ်လို့မရှိဘူးဒါတော့အာယုံကြောင့်ဒုက္ခရောက်နေတာလားကိလေသာကြောင့်ဒုက္ခရောက်နေတာဒါဖြင့်အာယုံကိုဖျက်ရမှာလားကိလေသာကိုဖျက်ရမှာကြည့်လေဒီမှာကိုကင်းနေပေမဲ့ စိတ်မကင်းဘူးဆိုအာယုံကင်းရနေပေမဲ့သူကကိလေသာတော့ထနေတော့သူ့မှာငြိမ်းချမ်းခြင်းမရှိဘူးဒါပေမဲ့ဒီဘက်မှာကိုမကင်းတော့လဲစိတ်တော့ကင်းနေတယ်အာယုံတွေရှိနေပေမဲ့ဒီအာယုံတွေမှာကန့်ညှိခြင်းမရှိတဲ့လူကလွတ်မြောက်နိုင်မလွတ်မြောက်နိုင်ဒါဖြင့်အခုခင်ဗျားတို့ကကိုယ်လဲမကင်းဘူးစိတ်လဲမကင်းဘူးအဲ့တော့ဒီတိုင်းပဲမကင်းတဲ့တိုင်းနေမလားကင်းအောင်အားထုတ်မလားအသေးမဦးကင်းအသေးမဦးကင်း
ti re ne jama tha lu lai da bo mu kaung mu la he naw ma lo a ma la akhu sait cha aw lo a ho ma ji mai do ji ma da kaung te lu tamoudiya re cha te lu tamoudiya yi kong aw no te ne kha thauk de he tu ro ti ji ma bo ma tam ma mu shi ma shi ตายามุရှိမရှိရှိပါတယ်အဲ့ဒီကိလေသာကသူတို့ကိုမိုက်မဲမှုဖြစ်စေပြီးတော့မကုံနိုင်တဲ့သမုဒ္ဒရာရေတွေကိုဘာဖြစ်တော့ကိုအောင်ခါထုတ်ခိုင်းနေဘယ်သူကခိုင်းနေကိလေသာရှင်းသလားရှင်းပါပြီခိုင်းနေကိလေသာရှင်းသလားရှင်းပါပြီခိုင်းနေတတိထာရှင်းပါပြီခိုင်းနေပညာနဲ့ကြည့်ခန္ဓာဘယ်နှပါးခန္ဓာ၅ပါးခန္ဓာ၅ပါးဘယ်အချိန်ကြည့်ကြည့်မြဲတာတွေ့မလားမမြဲတာတွေ့ ဖြစ်ပြီးတော့ဖြစ်ပြီးပြည့်ရင်ဘာသစ္စာဖြစ်ပါဘူးခုခင်ဗျားတို့ခန္ဓာဟာမြဲသလားမမြဲဘူးလားမမြဲပါဘူးအဲ့ဒါဘယ်လောက်စိန်ရွှေငွေကြောက်တာမေမရတွေစင်ထားစင်ထအိုချင်းတိုင်းရင်ဟုတ်ပါဘူးခင်ဗျာနာချင်းတိုင်းရင်နာချင်းတိုင်းရင်သေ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 ချင်းတိုင်းရင
No? Good Camaroma, Dana Mana, Dated, Shimshi. Dated Zura, Kanabanaba. Good Camaroma, Kanangaba, a gincho in Yone. Any Yogo Nala. Napa in the la. Good Camaro, go Yogo, Jiza. Go Yogo, go by in the la. Tama Pinelu Bala. Go say go. Jonan Kana Zura, Miedo Kanala, Mamiedo Kana. Tabi. Nahalo solo. Dame siale. Belau dame dame, belau daya daya, ojin daye. Najin daye. Tejin daye. The Kawiba the Nanyana Bureau, a kuyo diadi, a kupje bi. Kanani, chidila. Machine deed to a diazia. Deed to a downtazia. Aya alo, a pibi. Tao Yaswa Piashin Guru Majia, Pato Shinkain. กิเลสตาตอมะชินน่ะเองเค้าเรียกว่าทุกข์ทรมนัสตาสุดแล้วอันนี้แหละลาနိုင်มะลาနိုင်เออไอ้อันนี้เองเนี่ยไม่ผิดอ๋อกิเลสตาตอกูบาเนี่ยชิมมั้ยเกิดน่ะเพียงดิเนี่ยซะตริฐาเออปกโกเล้မျိုးมาเบปกโกผิดอ๋ออ้าทุ่มนำมาเล่โกแลเกียมมั้ยใส่แลเกียมจีนะดล่ะเออเบยอายุมากัญญีเสียอาจารย์แล မရှိတော့ဘူးအဲ့တော့ကြီးမိုက်တယ်လို့သမုဒ္ဒရာရေမြခတ်ထုတ်အောင်မလားအခုခင်ဗျားတို့နေ့စဉ်စီးပွားရှာနေတာသမုဒ္ဒရာရေခတ်နေတာ ਨੇ အတူတူပဲရှင်းပါဘူးဗျာဂျင်နာသလားရှင်းပါဘူးအဲ့တော့နောက်ဆုံးအာခေါင်ချောင်းအမောဆိုပြီးတာသေဘွဲဝင်သွားတဲ့ခင်ဗျားတို့ပြည့်တယ်လို့တော့ရှင်းပါဘူးဗျာဟင်ခုငါပါအာယုံကာမဂုဏ်ဆိုတာတင့်တိမ်သွားပြီလို့ရှင်းပါဘူးဗျာဒါဖြင့်ငါတို့ကြည့်ရမှာကခန္
ไอ้ยุคนั้นขนาดมันไม่อะไรพี่บีเกิดที่เราพี่บีเบียดาบาดิสาตีเรียนกันแม้กระทั่งสาลายนักก็ลบมาดูตามว่ามามาหน้าเรียลเอามาละตีรากะนักขนาดมาลารากะดิสาเป็นเชกไก่เฮ้ยเกิดที่สาลีเจอเป็นเชกไก่มาตาลีตอนที่ยาวดึงกันลูกยังไงมาพี่เด็ดด้วยมันไม่เป็นเลยว่ามาบอกสาวตัวดีมาเชื่อตัวสวยลงละวันนี้ยาวเล็กกันท้าบีดอดีบอกว่าดีขันดามาสนใจกันดีตันตระก้าล้มยาวในอ่างกูกินอยู่สิกินดูดีพี่อ่ะจูซาจะบาซูลุกได้ด้วยเนี่ยน่าจะซู